ဖက်ဆစ်စစ်တပ်အမြင့်ဖြစ်စစ်ခွေးနီကို2023ဆိုတဲ့အတိုင်းပဲဘုံတို့နှစ်စံတရနေ့ကနေစပြီးတော့ဒီ2023ခုနှစ်မှာဒီဖက်ဆစ်စစ်တပ်ဟာတကယ်တမ်းအမြင့်ပြတ်ဖို့အတွက်တကယ်ကိုအခြေအနေကောင်းတစ်ခုကိုဒါဘုံတို့ပိုင်ဆိုင်ထားတယ်ပေါ့နော်ရလက်ကောင်းတစ်ခုကိုပိုင်ဆိုင်ထားတယ်ဒီကနေ့ဧပြီလ18ရက်နေ့ထူကြသတင်းတွေကိုဘဘကပြောပြပြီးတော့မှဖြစ်ပါတယ်ပထမအဦးဆုံးနံပါတ်1အနေနဲ့ညာဝရီမြို့အနီးတဲ့စစ်စေးရေးများအတွဲနဲ့စစ်ကောင်စီနဲ့ BGF 30နီးပါးတေဆုံးခဲ့တယ်တဲ့ဒိုင်ယာရသူကလည်းပဲ30ကြော်တယ်ပေါ့နော်ဒါ KNLA KNDO KDLA PDF တို့ရဲ့အောင်မြင်မှုတွေပေါ့အခုကရင်ပြည်နယ်မှာတကယ်ပြည်သူလူထုဖြစ်ချင်တဲ့ဆန္ဒအတိုင်းစစ်ကြီးအကြီးကျယ်ဖြစ်နေတဲ့တကယ်ကိုတိုက်ပွဲတွေတိုက်နေတယ် PDF တွေလည်းပဲတချို့ကြဆုံးတာတွေကိုဘဘတို့စိတ်မကောင်းစွာနဲ့ပဲဒါမြင်ရတယ်ပေါ့နော်ဒါပေမဲ့စစ်ပွဲဖြစ်နေတဲ့အတွက်ကြောင့်ပြည်သူတွေထိခိုက်မယ် PDF တွေထိခိုက်မယ်ကြဆုံးမယ်အနည်းနဲ့အများကတော့ဘုံတို့ရှိမှာပဲဖြစ်တယ်အဲလိုစစ်ပွဲသူပြစ်ကိုပြစ်ပြစ်နေမှသာလေຫນွေဦးတော်လည်းကြီးကအများဆုံးပြီးဆုံးပါလေတော်ကြနေဟိုနာထားတတ်တယ်တော်ကြနေဒီနာထားတတ်တယ်နဲ့စစ်ပွဲဟာနေရာကွက်ကြမိုးရွာတယ်လို့ပဲဟိုနာဖြောက်တော့ဖြောက်တော့ရွာလိုက်ဒီနာဖြောက်တော့ဖြောက်တော့ရွာလိုက်ဆိုရင်ຫນွေဦးတော်လည်းကြီးကတော်တော်နဲ့ပြီးမှာမဟုတ်တနိုင်ကလုံးတတိုင်းပြည်လုံးအုတ်အုတ်ကြက်ကြက်တိုက်နေပါသားလင်ဘဘတို့ຫນွေဥတော်လေးရအများဆုံးပြီးဆုံးပါပေါ့နော်ဒါကြောင့်ကရင်ပြည်နယ်မြဝတီအနီးတဝိုက် BGF နဲ့စစ်ခွေး30နီးပါးတေဆုံးခဲ့တယ်ဒဏ်ရာရရှိတဲ့စစ်ခွေးတွေကဒါ30ကျော်တယ်ပေါ့နော်နောက်တစ်ခုကBGF နေထိုင်တဲ့တင်းတန်ကုန်းကိုကော်ပိုရာစစ်ကြောင်းကတိမ့်ပိုက်နိုင်ခဲ့တယ်တဲ့ပြီးတော့၄ရက်အတွင်းမှာလည်းပဲစစ်ခွေးအကောင်20တည်ခဲ့တယ်ဒါဆိုရင် BGF တွေနဲ့စစ်ခွေးတွေဟာမြဝတီအနီးတဝိုက်မှာအခြေအနေမကောင်းတော့ဘူးဆိုတာဘုန်းဘုရားသိရတယ်တပတ်တာကာလအတွင်းစစ်ရေးအနှစ်ချုပ်ဒါမြဝတီတည်တယ်နော်မြဝတီအနီးတဝိုက်တပတ်တာကာလအတွင်းစစ်ရေးအနှစ်ချုပ်ကိုပြောရင်စစ်ခွေးပေါင်း50နီးပါးသေတယ်30ကျော်တန်ရတယ်လက်နက်ခရမီးကြောက်များစွာသိမ့်စီရမိတယ်နောက် BGF ရဲ့စခန်းတွေကိုလည်းသိမ့်စီရမိတယ်ဆိုတော့ဒါမြားဝတီအနီးတဝရဲ့နေဆက်ဒေသတွေရဲ့ဒါအောင်မြင်မှုပေါ့နော်အောင်မြင်မှုနောက်တစ်ခုကချင်းပြည်နယ်ရဲ့အောင်မြင်မှုတွေဘာစခန်းသိမ့်တိုက်ပွဲမှာတဲ့စစ်ကောင်စီစစ်တပ်ကဘိုးကြီးအပါဝင်စစ်ခွေး14ကောင်သေးတယ်တဲ့17ကောင်အရှင်ဖမ်းမိထားတယ်လက်နက်ခဲရဲမီးကြောက်တွေအများကြီးအများကြီးအများကြီးတင်စီရမိတယ်ဒါဟာချင်းပြည်နယ်ရဲ့အောင်မြင်မှုဒါတွေပဲလားဆိုတော့ဘုန်းတို့မကဘူးချင်းပြည်နယ်အောင်မြင်မှုကဖလန်းမျိုးကနေပြီးတော့ဟာခါမျိုးကိုတတ်သွားတဲ့တန်ချက်ကာက2စီးNow JCB ကားတစ်စီး Now စစ်ခွေရိတ်ခါတင်တဲ့ကားကြီးပေါ့25စီးတစ်စီးမှမကြောင်အကုန်ပြောင်းတယ်တန်ချက်ကကား2စီးလည်းပြောင်းတယ် JCB ကားတစ်စီးလည်းပြောင်းတယ် Now ရိတ်ခါတွေစစ်ခွေတွေကိုတဲတဲ့ကားကြီး25စီးလည်းပြောင်းတယ်အကုန်ပြောင်းတာဘုန်းတို့ကားကြီး25စီးဆိုတာနဲတာမဟုတ်အဲ့ဒီကားကြီးတွေပေါ်မှာကြီးစံတွေလက်နက်တွေရိတ်ခါတွေအများကြီးပါတယ်။နောက်ကားတစ်စီးမှာစစ်ခွေးမပါဘူးဆိုရင်အယောက်30လောက်ပါတယ်။အယောက်30လောက်ပါ။အဲ့ဒါကိုကားကြီး25စီးပြောင်းတယ်၊တင့်ကား2စီးပြောင်းတယ်၊ JCB ကားတစ်စီးပြောင်းတယ်ဆိုတော့စဉ်းစားကြည့်ပါ။ဘုန်းတို့မှာယူကရိန်းလိုလက်နက်လည်းမရှိဘူး၊ရုရှားလိုလက်နက်လည်းမရှိဘဲနဲ့အခုစစ်ကောင်စီရဲ့တင့်ကား2စီးကိုချင်းတက်မတော်က PDF တွေကတိုက်ခိုက်ဖျက်ဆီးနိုင်ခဲ့တယ်ဆိုတော့ဘလောက်တော့အောင်မြင်နေသလဲစဉ်းစားကြည့်နော်
စစ်ကွေးတွေပဇင်းတွေကိုလည်းချင်းတက်မတော်ကခဏခဏပြေးချနိုင်ခဲ့တယ်ဟောအခုတကယ်အင်အားကြီးပါတယ်ဆိုတော့တန်ချာကားကားတွေကိုလည်းဖြတ်စည်းပစ်နိုင်တယ်နောက်ကားကြီး25စီးကိုလည်းပဲဖြတ်စည်းပစ်လိုက်နိုင်တယ်ဆိုတော့ဒါချင်းပြည်နယ်ရဲ့အောင်မြင်မှုနောက်တစ်ခုကရှမ်းပြည်နယ်မြောက်ပိုင်းဆယ်ရက်တာတိုက်ပွဲအတွင်းနဲ့စစ်ကောင်စီဘက်ကစစ်ခွေးပေါင်း85កងခန့်သေးတယ်တဲ့အခုရှမ်းပြည်နယ်ပြည်ဦးလွင်ဟိုဘက်နောင်ချိုတိုက်ပွဲနောင်ချိုတိုက်ပွဲဆိုပြီးနာမည်ကြီးနေတာနောင်ချိုမြို့နယ်ထဲမှာပေါ့နော်အခုစစ်ခွေးတွေဘက်က85កងသေးတယ်ဆိုတော့ဘုန်းတို့စဉ်းစားကြည့်စမ်းနောင်ချိုဆိုတာပြည်ဦးလွင်နဲ့နီနီလေးပြည်ဦးလွင်ဆိုတာစစ်တပ်မွေးဖွားတဲ့နယ်မြေအဲ့ဒီနယ်မြေရဲ့အနီးတစ်ဝိုက်မှာကိုတိုက်ပွဲဖြစ်နေတာစစ်ကွေးပေါင်း85កងသေးတယ်ဗျာမနေမနော်ပဲဒါဆိုရင်ဖုံးဖုံးတို့ကမကြခင်ပြည်ဦးလွင်မြို့ကိုတော့တက်သိမ်းနိုင်တဲ့အနေအထားဖြစ်နေပြီပြည်ဦးလွင်မြို့ကိုတော့ချင်းချောက်နိုင်နေပြီဒါအရန်ကောင်းတဲ့သတင်းပဲအဲ့ဒီပြည်ဦးလွင်ရဲ့အနီးတစ်ဝိုက်မှာတိုက်နေတဲ့အခုနောင်ချိုမြို့နယ်ထဲမှာရှိတဲ့ PDF တွေဘာလို့သူတို့အောင်မြင်နေတာလဲဆိုဖဖို့တို့သေချာစဉ်းစားကြည့်လိုက်တော့ PDF ချီးတွေနောက် PDF တတ်တတ်ဆိုလုံးဝအခုလိုအောင်မြင်ဖို့မလွယ်ဘူးမလွယ်ဘူးအမိခံကတော့ဒါမန္တလေး MPDF ဆိုပြီးအမိခံတာပေါ့တကယ်တော့ကျတော့ဖဖို့တို့အဲ့ဒီထဲမှာGAI ပါမယ်ဟောမြောက်ပိုင်းမဟာမိတ်သုံးဘွဲ့ပါမယ်အဲ့ဒါသိကြတယ်မြောက်ပိုင်းမဟာမိတ်သုံးဘွဲ့ဆိုတာဘာတူလဲဆိုရင် AA ရဲ့ TDN L ရဲ့ကိုကန်ရဲ့ MNDAA လို့ခေါ်တာပေါ့ကိုကန်ရဲ့အဲ့ဒီမြောက်ပိုင်းမဟာမိတ်သုံးဘွဲ့ကရခိုင်ပြည်နယ်မှာမတိုက်ဘူးသူတို့ပလောင်ရွာတွေအနီးတစ်ဝိုက်တွေမှာမတိုက်ဘူးဟောကိုကန်အနီးတစ်ဝိုက်မှာမတိုက်ဘူးမနက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းဒီနောင်ချိုဘက်မှာပဲ PDF တွေနဲ့ရောပြီးတော့ဆိုလိုချင်တာကဗျာ PDF ဆိုရဲယူနီဖောင်းဝတ်ပြီးတော့တိုင်းရင်းသားတွေတိုက်နေကြတာဒါကြောင့်ကိုကန်လည်းအခုစစ်ပြန်တိုက်နေပြီ DNL လည်းစစ်ပြန်တိုက်နေပြီ A လည်းစစ်ပြန်တိုက်နေပြီ A ဆိုလို့ရှိရင်ဒါရှမ်းပြည်နယ်မြောက်ပိုင်းတစ်ခုတည်းတင်သူတိုက်နေတာမဟုတ်ဘူးအခုချင်းပြည်နယ်မှာကြီးကြီးမားမားကြီးအောင်မြင်မှုတွေရနေတယ်တကယ်တမ်းချင်းတိုင်းသားလက်နက်ကိုင်ချင်းပြည်နယ်မှာရှိတဲ့ PDF တွေကြီးပဲဆိုရင်တော်တော်နဲ့အခုလိုစစ်ကောင်စီရဲ့အင်အားကိုခုခံတိုက်နိုင်ဖို့ဆိုတာမလွယ်ဘူး။ဒါကြောင့်ဖဖို့တို့သုံးသပ်ပြရရင်ချင်းပြည်နယ်အခုလိုအောင်မြင်နေတာဒီချင်းကြီးပဲမဟုတ်ဘူး။ AA ရဲ့ထောက်ပို့မှုတွေ A ရဲ့အင်အားတွေအများကြီးပါတယ်။ဒါကြောင့် AA ဒီရခိုင်ပြည်နယ်ထဲမှာပဲမတိုက်တာရှိတာချင်းပြည်နယ်မှာလည်းတိုက်နေတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာလည်းတိုက်နေဒါကြောင့်ရှမ်းပြည်နယ်မြောက်ပိုင်းကို PDF တွေတိုက်တယ် PDF တွေတိုက်တယ်ဆိုတာဘယ် PDF တွေတိုက်တာတုံးဆိုရင်တကယ်ပြောရင်မြောက်ပိုင်းမဟာမိတ်တွေကတိုက်နေတယ်မြောက်ပိုင်းမဟာမိတ်လို့ပြောရင် AA ရဲ့ TNL ရဲ့ကိုကန်သူတို့တွေတိုက်နေရှင်းရှင်းလေးပဲဖုံဖုံတို့ PDF အင်ဂျီဝတ်ပြီးတိုက်နေတာဗျာဒါပေမဲ့ပြည်သူတွေသိတာကတော့ PDFသတင်းထွက်တာကတော့ PDF တကယ်တိုက်နေတာတိုင်းသားလက်နက်ကင်ဒါလေးတွေကိုသိအောင်ဟိုဘကထည့်ပြောပေးတာပေါ့နော်။နောက်ချင်းပြည်နယ်မှာဆိုလည်းဒီတိုင်းပဲချင်းနဲ့ရောပြီးတိုက်နေတာဒီ AA ပဲ။ဒါကြောင့်ချင်းပြည်နယ်ဒီတဟုံတို့တခန္ဓာအချင်းကိုဟိုဘကအခုလိုအောင်မြင်မှုတွေရနေတာ။ဒါကြောင့်ချင်းပြည်နယ်အခုလိုအောင်မြင်မှုတွေရနေတယ်။ချင်းပြည်နယ်မြောက်ပိုင်းအောင်မြင်မှုတွေရနေတယ်။ဟော။ကရင်ပြည်နယ်အောင်မြင်မှုတွေရနေတယ်။ကရင်ပြည်နယ်အောင်မြင်မှုတွေရနေတယ်။ကရင်ပြည်နယ်အောင်မြင်မှုတွေရနေတယ်။အညာဒေသတွေအောင်မြင်မှုတွေရနေတယ်ဆိုတာသူတို့တွေထဲမှာတိုင်းရင်သားလက်နက်ကနေအများကြီးပါတယ်ဒါလေးတွေကိုဘဖို့ကသိစေချင်တယ်ပေါ့နော်နောက်တစ်ခုကတနင်္လာရီမြို့နယ်တွင်တိုက်ပွဲ3ကြိမ်ဖြစ်ပွားပြီးစစ်ခွေး12កងတေဆုံးတယ်တဲ့တနင်္လာရီတိုင်းဒေသကြီးမှာလည်းပဲအကြီးကျယ်ဖြစ်နေတာအဲ့ဒီမှာ KMU တွေရှိတယ် PDF တွေရှိတယ်ပေါ့ဒါကြောင့်တနင်္လာရီတိုင်းဒေသမှာလည်းနေ့စဉ်နေ့တိုင်းဘုံဘုံတို့သတင်းထဲမှာကိုစစ်ကွေးတွေအများကြီးအများကြီးတည်တယ်တနင်္လာရီတိုင်းဒေသဆိုလို့ရှိရင်တကယ်စစ်အကြီးကျယ်ဖြစ်နေတာအရန်အားရစရာကောင်းတယ်ပေါ့နော်
နောက်တစ်ခုကဒါဘကိုးတိုင်းအောက်ဖို့မျိုးနဲ့တဲ့ဝိုင်းကြီးဝါရဲစခန်းကိုပီဒီအက်တပ်ဖွဲ့များကဝင်အောက်တိုက်ခိုက်စီးနေတယ်တဲ့စစ်ကွေးနှစ်ကောင်တည်တယ်တဲ့ပြောချင်တာစစ်ကွေးဘလောက်တည်တယ်ဟိုအဓိကထားပြီးပြောချင်တာမဟုတ်ဘုရုပ်ပြည်သူတွေကိုအခုစစ်ခွေးတွေရဲ့လူသေးစင်းနေတိုက်ပွဲစင်းနေကိုဖတ်ပြနေတယ်ဆိုတာဘယ်နာတွေမှာ PDF တွေဘလောက်ထိအောင်မြင်မှုတွေရနေပြီလဲဆိုတာသိစေချင်လို့ဘိုးဘိုးဖတ်ပြနေခြင်းဖြစ်တယ်။ဒါကြောင့်တနင်္လာရီတိုင်းမှာလည်းအောင်မြင်မှုတွေရနေတယ်။ဟော။ပဲခူးတိုင်းမှာလည်းအောင်မြင်မှုတွေရနေတယ်။အခုပဲခူးတိုင်းဆိုရင်စစ်ဖြစ်တယ်လို့ဘိုးဘိုးတို့ပြောလို့ရတယ်။ဒါကြောင့်ပဲခူးတိုင်းဒီအခုနေဦးတော်လည်းရေးမှာခတ်စိတ်စိတ်ပါဝင်လာနိုင်ခဲ့ပြီပေါ့နော်ဘကိုးတိုင်းဆိုတာအကျယ်ကြီးပဲအကျယ်ကြီးပဲဒါပေမဲ့ဘကိုးတိုင်းမှာဘုန်းတို့ PDF တွေတိုက်ပွဲပေါ်ဆောင်တာနဲတယ်ကျဲတယ်ဒါပေမဲ့အခု2023ရောက်လာတဲ့အချိန်မှာဘကိုးတိုင်းဟာခက်စိတ်စိတ်တိုက်ပွဲသတင်းတွေပေါ်ဆောင်လာတာဘုန်းတို့တွေ့ရတယ်ဒါအာရဝမ်းသာစရာကောင်းတယ်ဒါပဲလို့လဲဆိုရင်ရန်ကုန်တိုင်းပဲခူးတိုင်းအေရဝတီတိုင်းအဲ့ဒီတိုင်းသုံးတိုင်းဟာစစ်သိမ့်မဖြစ်ဘူးအရန်ကျဲတယ်ရန်ကုန်ဆိုလို့ချင်းလည်းမြို့ပေါ်လောက်ပဲဖြစ်တာနောက်ခရင်ဒီလောက်ပဲဖြစ်တယ်ကျန်တဲ့နေရာသိမ့်မဖြစ်ဘူးပဲခူးဆိုလို့ချင်းလည်းအခုနေရာအနှံ့တော်တော်များများဖြစ်လာပြီအေရဝတီတိုင်းဆိုမဖြစ်တဲ့လောက်ရှားတယ်အဲ့တော့ရန်ကုန်တိုင်းနဲ့ပဲခူးတိုင်းကအခုတိုက်ပွဲတွေခက်စိတ်စိတ်ပေါ်ဆောင်လာတာကိုတွေ့ရတော့ဒါအာရဝန္တာကျဉ်းတ်စရာကောင်းတယ်အေယာဝတီတိုင်းလောက်ပဲဘုန်းဘုန်းတို့ကြံတော့တာအေယာဝတီတိုင်းလောက်ပဲကြံတော့တာ